နာတူတဲ့ channel ကိုကြည့်ရှုနေကြတဲ့ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။ကျမတို့အတူတဲ့ channel ကနေမင်္ဂလာတရားမင်္ဂလာစကားဆိုတဲ့ခေါင်းစဉ်နဲ့ဗုဒ္ဓဘာသာဆိုင်ရာသီမတ်ဆရာများကိုရွှေတဂုံစီရီတော်စနေတောင်းရွှေတောင်းငွေတောင်းတစောင်းနိကေ9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်ရေးမှုဖြစ်သူတာကိစ္စဓမ္မဇောတိကတစောင်းဆရာဦးဆန်းလင်းဆယ်မြောင်းနဲ့စေနေ့တင်ပြလာခဲ့တာဆိုရင်တော့အခုခါမှာတော့အမေးပြေကဏ္ဍကိုတဖန်ပြန်လဲရောက်ရှိလို့လာပါပြီဖြစ်ပါရဲ့ရှင်။အရင်ကအတိမတ်ဖွဲ့ရာတရဏိယကထာခေါင်းစဉ်နဲ့အနေနဲ့အရရက်ကမေးမြန်းလာခဲ့တဲ့ဓမ္မဆိုင်ရာမိကွန်များကိုအပိုင်း259ထိဖြေကြရိုက်ကိုထုတ်လွှင့်တက်တာခဲ့ပြီးဖြစ်ပါတယ်။အခုခါမှာတော့အွန်လိုင်းဓမ္မအမေးပြေများဆိုတဲ့ခေါင်းစဉ်နဲ့ဆရာထံရောက်ရှိလာတဲ့ဓမ္မဆိုင်ရာအမေးပု္ပ္ပာများကိုဆရာကဆက်လက်ဖြေကြားပေးသွားအောင်ပါပဲဖြစ်ပါရဲ့ရှင်။ကြည့်ရှုနေကြတဲ့ပြည်သက်များကိုတခုပန်ကြားလိုတာကတော့မေးခွန်းမမီတဲ့မေးစာပေးစာများနဲ့မေးရန်မတင်တဲ့ဖြေဆိုခွင့်လည်းမရှိတဲ့မေးခွန်းများကိုတော့ဖြေဆိုပြန်ကြားပေးခြင်းတိကျစာဖြင့်ဖြေရှင်းပေးခြင်းမျိုးတို့ကိုမပြုတ်တီကိုနားလည်သိခံခွင့်လွှတ်ပေးပါရန်ဤနေရာကနေပြီးတော့အကောင့်နင်းကတော့အတင့်ဆွေဆိုတဲ့အကောင့်ပိုင်ရှင်ရမိထားတာပါဆရာသူမိထားတာကြတော့တချို့ဇက်တော်တွေမှာပေါ့နော်ဗရမများပြန်ငုံပြီးတော့ကောင်းငင်ခရီးနဲ့သွားကြအောင်ဖော်ပြထားပါတယ်တဲ့ဒီရုဒ္ဓမအားလုံးလဲပေါ့နော်ဖြစ်ပြက်ပြောင်းလဲပျက်စီးခြင်းအဆုံးရှိကြသည်လားဖြစ်ပါလျက်နဲ့ပေါ့နော်ဒီဗရမဟူတဲ့ရုဒ္ဓမမှာအဘယ်ကြောင့်ပေါ့နော်ဤများလောက်စွန့်ရင်တတိထူးမျိုးရှိရပါသလဲဆိုပြီးတော့မိထားတာပါဆရာပထမဦးဆုံးဥပမာပြောပြမယ်ကြောက်ချင်တစ်ခုကိုယူလိုက်ယူပြီးတော့နောက်ကျူနေတဲ့ရေခွက်တက်ထည့်လိုက်အနေဘာဖြစ်လဲကြည်လင်သွားတယ်ကြည်လင်တဲ့ပြင်ကိုအနေမုံနေအောက်မှာတော့ဒါလေးသွားရှိတယ်ကြောက်ချင်သည်တာမန်ယုတ်ဝတ္ထုတစ်ခုသာလည်းဖြစ်တယ်ဘာမှမပေါ့ဒါပေမဲ့ယုတ်ဝတ္ထုဆိုပေမဲ့ဖြစ်ပြက်ဓမ္မတာလို့ဆိုပေမဲ့အချို့ယုတ်ဝတ္ထုတွေမှာငကောကဗီဇတ်တက်တဘာဝလေးတွေရှိတယ်ဩဇာဆိုလဲဩဇာတက်ပေါ့ဗျာဥဒေတရနန္ဒလန်ဝိပါကနာဇနေတီတီဩဇာပေါ့သူဖြစ်ပြီးတဲ့နောက်အချို့တစ်ခုကိုသူကထုတ်လွတ်တယ်ပေါ့အဲ့လိုသဘောမျိုးပေါ့ဗီဇတ်တက်တွေမတူဘူးရှိတယ်ဒါတာမန်ကြောက်ချင်ပြန်နည်းနည်းမြင့်ပြောလိုက်ပရမယပရမယမှာယောပရမယမဟုတ်ဘူးစัจကဝရေမင်းတို့သာပိုင်ဆိုင်တဲ့မနောမယပရမယဆိုတာရှိတယ်အဲ့ဒီမနောမယပရမယကိုခုနကနောက်ကျူနေတဲ့ရေခွက်တဲ့ရေကန်တဲ့ကိုထည့်လိုက်ထည့်လိုက်ရင်အဲ့ဒီရေတွေအလုံးဝကတိကြည်လင်သွားတယ်အောက်မှာအနေမုံတွေမလုံးဝမရှိဘူးကြောက်ချင်လို့သွားမရှိဘူးဘယ်ရောက်လို့ရောက်သွားမှမသိအကုန်စန့်ရှင်ပြလိုက်တယ်ဒါထူးကြလာနောက်ပြီးတော့ပုတ်ပတ်ဆူနေတဲ့ရေနွေးတဲ့ကိုမနောမယပရမယစัจကဝရေမင်းကန်ဒါထိုက်တယ်ထည့်လိုက်တယ်အကုန်လုံးစိတ်ဆန်းရည်ပေါ်မှာအေးချမ်းသွားတယ်။ပိမ့်ပိမ့်အောင်မှောင်နေတဲ့အခန်းနဲ့အဲ့ဒီဗရမများထည့်လိုက်တယ်။အကုန်ထိန်လင်းသွားတယ်။ဓာတ်ပြင်ကိုအခြားသောအကျိုးတရားတွေရှိသေးတယ်။အခုမေးခွန်းရှင်မေးထားတယ်လို့အဲ့ဒီဗရမများကိုကင်မဲ့သို့မဟုတ်ငုံမဲ့ကောင်းငင်ခရီးကိုပြန်နိုင်တယ်။မြေရှိုးနိုင်တယ်မိုးပြန်နိုင်တယ်။ဒါဒါကိုဥပမာပေါ့နော်။အဲ့တော့ဆိုလိုတာကလောကမှာမိမိပိုင်ဆိုင်တဲ့ပစ္စည်းတွေကိုသူတစ်ပါးကိုစနစ်တကျလွှဲပြောင်းပေးခွင့်ရှိတယ်။ဒါကတော့ system medical တွေပေါ့။ဒါပေမဲ့စကြဝဠာမင်းတို့ပိုင်တဲ့ပစ္စည်းတွေစကြာကြရနာပေါ့ဗျာသာကြီးအသရှိတယ်ဗျာအခုဗရမကြရနာပေါ့ဒါဆိုရင်အဲ့ဒီလိုဟာမျိုးတွေကသူတစ်ပါးကိုလွတ်အပ်ပေးခွင့်မရှိဘူးတရားဝင်လည်းမရှိဘူးတရားမဝင်လည်းမရှိဘူးတရားဝင်တော့မရှိတော့တရားမဝင်မရှိတော့ဘူးအဲ့ဒီစကြာဝရမင်းပျောက်ွယ်သွားတာနဲ့ခြုံငိမ့်သွားတာနဲ့အဲ့ပစ္စည်းတွေအလိုလျောက်ခြုံငိမ့်သွားတယ်ဘယ်သူမှပေးလို့မရပျောက်ွယ်သွားတယ်ရုပ်ဝတ္ထုပစ္စည်းဖြစ်တော့လည်းပဲဥဒ္ဒစာရုပ်ပေါ့ဒီခုံနေပါလေဆိုတာဥဒ္ဒစာရုပ်ပေါ့နော်ကံကြောက်ဖြစ်တဲ့ရုပ်ပေါ့ဆိုတော့လည်းအဲ့ဒီစကြာဝရမင်းကဒီဘက်ရဲ့ဒီခုနဗရမကြရနာလို့ပါလို့ဟာပေါ့ပြောရရင်တော့ကမ္မဇပစ္စယဥဒ္ဒဇယုတ်လို့ခေါ်တာပေါ့ဒီခုံနေဆိုရင်စိတ်ကြစပစ္စယဥဒ္ဒဇယုတ်လို့ပြောလို့ရပါဘူးစိတ်ကြောက်ဖြစ်ပြီးတော့ထုလုပ်ဖန်တင်လာတဲ့ဟာစိတ်မကင်းဘူးလေအလိုလိုထားဖြစ်တာမဟုတ်ဘူးလေဒီပုံစံတည်းဟိုကတော့စိတ်မဟုတ်ဘူးကံကြောက်အဲ့ဒီစိတ်စကြဝဠာမင်းတို့ဆိုတာကဇေတီထိုက်တယ်လေနော်ဟိုလူပုဂ္ဂိုလ်တွေမှာဒီဥပ္ပဲရှိတဲ့ဇေတီထိုက်တာရဟန္တာပြီးတော့သူပဲအဲ့လိုဇေတီထိုက်တဲ့ပုဂ္ဂိုလ်တွေဆိုတော့သီလသမာဓိပညာသူရဲ့ဘုံကံပါရမီတွေရှိအဲ့ဒါတွေကြောင့်သူကအဲ့ဒီဝေဝုထုတွေကစွန့်နေတာပေါ့နော်အဲ့တော့ဆိုလိုတာကယုတ်ဝတ္ထုပစ္စည်းမှန်သမျှဖြစ်ပြက်ပြောင်းလဲဓမ္မတာထဲမှာရှိတဲ့နန္တရားတွေလည်းရှိတယ်။သို့သောတာမန်ယုတ်ဝတ္ထုပစ္စည်းတွေထက်ခုနပြောတဲ့အဲ့ဒီယုတ်ဝတ္ထုပစ္စည်းတွေကိုသုံးဆွဲတဲ့ကံကြွယ်တဲ့ပုဂ္ဂိုလ်ရဲ့ဂုံချိန်ပါပေါ့နော်။တိရသမာတိပညာပေါ့။နောက်ပြီးတော့အဲ့ဒီဘုံကံကြောင့်ဖြစ်ပေါ်လာတဲ့ပစ္စည်းတွေကိုပိုထက်တန်တာပေါ့နော်။အဲအဲ့ဒီလိုဟာမျိုးလေးတွေကွဲတယ်ဆိုတာကိုကျွန်တော်တို့ကဘာသာရေးရှုထောင့်ကနေမျက်ခြေမပြတ်ဖို့လိုတယ်။တရားစီကင်ပြီးတော့ယုတ်ပဲပစ္စည်းကြပဲပါညာပေါ့နော်။အဲ့လိုလုပ်လို့မရဘူးပေါ့။ဟိုနောက်ဥပမာလေးတစ်ခုပြောရရင်တော့ကြားဖို့မှာပေါ့။လူတွေမှာဂရိတ္တစ္ဆာတည်တော့ခါဝယ်ရတာလေးနဲ့ပေါ်စီတက်ရေနွယ်မြက်တက်ပြင်ဆေးဘက်ဝယ်ငါကစားမရတဲ့ခြုံနေမြက်တည်ဗျာနော်စားမရတာဂရိတ္တစ္ဆာတည်တော့ခါစီကံလိုက်ဂရိတ္တစ္ဆာတည်သွားပြီ
ตั้งแต่ไล่ไปตั้งแต่ไล่ไปเสียเอรีเนี่ยเนี่ยจะเป็นเนี่ยบาปเยอะเลยเสียอ๋อจะได้ดีเพื่อหลายได้เพียวถ้ามีแต่เส้นแต่เสียไปบาปเว้นมาเลยเอร่าบาปเลยเสียเอรีปกุยเป็นผงกันเลยเนาะเอร่าลูกเรียมาตุกรีบงยาวไปเลยเสียนะเบื้องหน้าเมื่อสิ่งที่เขาว่าอดีตเนี่ยเนี่ยผงกันที่เขาดูเลยเนาะอดีตเนี่ยเนี่ยผงกันเนี่ยเนี่ยเราเลยจะมาเจาะดูเนาะบุตรภาษาฮีเลยเสียอดีตเนี่ยเนี่ยผงกันที่เขาใจเย็นๆอยากจะไปเสียไม่มา
ตัวเราดอนาเลยลุกเลยรวยเลยเนาะผมก็น่าชีวิตเราอดีตเนี่ยมันชีวิตตัวเองเนี่ยมันดีไม่หูยาลาเด็กพี่สิยาลาบาดียาจะซื้ออะไรเนาะตัวเนี่ยมันไม่ใช่แบบมันต้องไหนเนี่ยขาดจ้าเนาะไอ้ตัวที่ยาเลยว่าอดีตเนี่ยมันชีวิตตัวเองเนี่ยมันดีไม่หูยาลาเด็กพี่สิยาลาบาดียาจะซื้ออะไรเนาะตัวเนี่ยมันไม่ใช่แบบมันต้องไหนเนี่ยขาดจ้าเนาะไอ้ตัวที่ยาเลยว่าอดีตเนี่ยมันชีวิตตัวเองเนี่ยมันดีไม่หูยาลาเด็กพี่สิยาลาบาดียาจ
အခုလိုမျိုးအွန်လိုင်းဓမ္မအမေဒီအများကဏ္ဍမှာပါဝင်ပြီးတော့ဖြေကြားပေးခဲ့တဲ့အတွက်ဆရာကိုလည်းတပည့်တို့ရဲ့အတူတူ channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ဆရာ။ဟုတ်ကဲ့ကျွန်တော်လည်းအထူးကျေးဇူးတင်ပါတယ်။